မင်္ဂလာပါဒီ tutorial မှာတော့ပုံရေးထားတဲ့ပုံပြင်တွေထဲမှာ videos ဘယ်လိုထည့်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီငှက်များသွားကြည့်ကြသည်ဆိုတဲ့ဒီပုံပြင်ထဲမှာ videos ထည့်မှာဖြစ်တယ်ပြီးရင်ပုံပြင်တွေထဲမှာဒီမှာမြင်ရတဲ့အတိုင်းပဲစာမျက်နှာ3မျက်နှာရှိတယ်ပုံတွေလည်းရှိတယ် videos ပဲကျမတို့ထည့်ချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ videos နဲ့ sound ကိုသွားလိုက်မယ်ပြီးရင်ဘာမှထည့်ထားတာမရှိတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီမှာ videos သို့မဟုတ် sound effects မရှိပါဆိုပြီးပြောထားတာဖြစ်တယ်ဆိုတော့ကျမတို့ထည့်မှာဖြစ်တယ်ဒါတော့ edit ကိုနှိပ်လိုက်မယ်ပြီးရင်ဒီအောက်နားလေးကထည့်မယ်ဆိုတဲ့ခလုတ်ကိုနှိပ်လိုက်မယ်ပြီးရင် videos ကိုသွားလိုက်မယ်ဆိုတော့ဒီနေရာမှာမိမိသုံးခဲ့တဲ့ videos တွေပေါ့နော်ခုနကသုံးထားတဲ့ video ရှိလို့ရှိရင်လည်းဒီကနေတွားယူလို့ရတယ် file ထဲကနေလည်းတွားယူလို့ရတယ် import လုပ်ထားတဲ့ videos တွားယူလို့ရတယ်ပြီးတော့ဒီ computer တွေကနေပေါ့နော်တစ်ချိန်ထဲမှာပဲ video ရိုက်ယူလို့လည်းရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ file ထဲကနေတွားယူရအောင်ခုလေးဖြစ်တယ်ပြီးရင် videos ကိုကျွန်တော်တို့လိုချင်တဲ့အပိုင်းလေးပဲညှပ်ယူမှာဖြစ်တယ်ဆိုတော့ပြောင်းပြန်လေးဖြစ်နေတာကိုနည်းနည်းပြန်တည့်လိုက်မယ်ဒီနားလေးကနေပေါ့နော်စမှာဖြစ်တယ် We're going to go and see the birds ဆုံးသတ်လိုက်မယ်ဆိုတော့ videos တခုကိုဒီ StoryMaker ထဲမှာထည့်ချင်တယ်ဆိုလို့ရှိရင်ပေါ့နော်10စက္ကန့်ရဲ့အောက်ဆိုရင် videos ကအရန်ကိုအဆင်ပြေတယ်ပေါ့နော်အခုက4စက္ကန့်နဲ့4.79 စက္ကန့်ပေါ့နော်အဆင်ပြေရပေါ့နော်တော့ကျွန်တော်တို့ video ရသွားပြီဆိုတော့ check လုပ်လိုက်မယ်ပြီးဒုတိယစာမျက်နှာမှာလည်း videos ထဲမှာဖြစ်တယ် file ထဲမှာသွားယူမယ်ပြီးရင်ခုနကလိုပဲလိုချင်တဲ့အပိုင်းလေးပဲညှပ်ယူမှာဖြစ်တယ်We go over the bridge ပြီးရင် check လုပ်လိုက်မယ်ဒုတိယစာမျက်နှာမှာ video ရသွားပြီဆိုတော့တတိယစာမျက်နှာမှာလည်း video ထည့်မှာဖြစ်တယ် edit လုပ်မယ်ထည့်မယ် video file ဒီ video လေးပြီးရင်လိုအပ်တဲ့အပိုင်းလေးပဲညှပ်ယူမှာဖြစ်တယ်Birds are being very noisy ဟုတ်ပြီဆိုတော့ထုတ်လိုက်မယ်ဆိုတော့ကျမတို့စာမျက်နှာ3မျက်နှာမှာ videos ရသွားပြီဖြစ်တယ်ဒါပေမဲ့ကျမတို့ဒီ videos တွေကိုပုံပြင်အဆုံးသတ်သွားတဲ့အခါမှာအကုန်လုံးကိုတစ်ခါတည်းပြန်ပြီးတော့ဖွင့်ပြီးတော့နားထောင်ခြင်းတယ်ပေါ့နော်ဒီလိုလုပ်ပေးခြင်းအဖြစ်လဲចောင်းသားတွေကိုပုံပြီးတော့အသက်စီတယ်ပေါ့နော်သူတို့စာမျက်နှာတစ်ခုပြီးသွားလို့ရှိရင်ဒီ videos လေးကိုကြည့်ရတယ်ပြီးအကုန်လုံးသူတို့စာမျက်နှာတွေကိုဖတ်နိုင်လို့ရှိရင်အဆုံးမှာ videos တွေအကုန်လုံးကိုပြန်ပြီးကြည့်လို့ရတယ်ဆိုတဲ့စိတ်နဲ့သူတို့ပုံပြီးတော့အားရှိတယ်ပေါ့နော်ဆိုတော့ပုံပြင်အဆုံးကိုနှိပ်လိုက်မယ်ပြီးရင်ဒီခုနကထည့်ထားတဲ့ video အားလုံးကိုထည့်လိုက်မယ် click လုပ်လိုက်မယ်ပြီးရင်တနာထောင်ကြည့်ရအောင်ငှက်များသွားကြည့်သည် We're going to go and see the birds ဒုတိယစာမျက်နှာတော့မယ်တတားပေါ်မှဖြတ်သွားသည် We go over the bridge ပြီးရင်တတိယစာမျက်နှာငှက်များစူညံစွာမြည်နေသည် Birds are being very noisy ဆိုတော့ဒီဟာအခုပုံပြင်အဆုံးသတ်သွားပြီဒီ next ကိုသွားလိုက်တာနဲ့ခုနက videos တွေအားလုံးကိုတစ်ပြိုင်တည်းပြပေးမှာဖြစ်တယ် We're going to go and see the birds We go over the bridge
birds are being very noisy. ဆိုတော့ဒီလိုပုံစံလေးနဲ့ပေါ့နော်ဒီလိုနီးနဲ့ပုံပြင်တွေထဲမှာvideos လေးတွေထည့်လို့ရတယ်ဆိုတာကိုပြောပြပေးခြင်းဖြစ်ပါတယ်။